မှာငကုံကကြည့်မိလိုက်မှာဆက်လီမောင်းတာဆက်လီမောင်းတော့နားခေပြည့်ပြီးတော့အစင်မပြေတော့လို့ဒီမှာလာရောင်းပြစ်အခုကတော့နှစ်သိန်းသုံးသိန်းလောက်ရောင်းရတယ်အမှန်တော့မရှိဘူးပြပစ္စည်းကုန်ရင်တော့ဟိုနေပေါ့၄-၅သောင်းတစ်သိန်းလောက်ကျန်မောင်ကိုကြာတော့ကြာပြီ10နှစ်15နှစ်လောက်ရှိပြီအဲဒီလိုပဲညီမတို့ရှိလာရင်လည်းရောင်းပြသွားတာအဲဒီလိုပဲပေါ့ဟိုမှာငကုံကကြည့်မိလိုက်မှာဆက်လီမောင်းတာဆက်လီမောင်းတော့နားခေပြည့်ပြီးတော့အဆင်မပြေတော့လို့ဒီမှာလာရောင်းပြအဲ့ဒါတော့ကိုမကိုလုံရင်းလုံရင်းနဲ့ပဲတက်တာပဲစရောင်းတော့အထဲထဲမှာရောင်းတာဒီအဲ့အပင်အောက်မှာအဲ့စွားဟိုအပင်ကြီးအောက်မှာဒီလိုပဲညနေပိုင်းဆိုအပြင်ထွက်တယ်အခုကတော့2သိန်း3သိန်းလောက်ရောင်းရတယ်အမှန်တော့မရှိဘူးပြပစ္စည်းကုန်ရင်တော့ဟိုနေပေါ့၄-၅သောင်းတစ်သိန်းလောက်ကျန်ရှိတာပေါ့မပြုတ်တဲ့ပြုတ်တဲ့နဲ့ပစ္စည်းဝယ်တာမဝယ်တဲ့ဝယ်တဲ့နဲ့ပေါ့ဒီလိုပဲပေါ့အဲဒီအလောက်ကပါပြောရမဆိုတော့မိသားစုအဆင်ပြေတယ်ပေါ့ကိုယ်မိခုနေတဲ့တူတွေတူမတွေရောနောက်အလောက်သမားလေးတွေရောပေါ့ကိုတယောက်တည်းမဟုတ်ဘူးလှုပ်လို့မရဘူးပြောသူကဟိုကဝယ်လာတဲ့ဟာကိုပြန်ကင်ရသေးတာပေါ့ပြန်ကင်ပြီးတော့ဒီလိုပဲပြုတ်ရတာပေါ့ပြုတ်ပစ္စည်းစုံထည့်ရတာပေါ့ကောင်းတယ်လို့လက်ရကောင်းတယ်လို့ပြောကြပါတရားဖို့လေးကြောင့်တရားဖြစ်နေကြက်ရေကွန်ကြက်ချစ်တော့ကြက်ခေါင်းပေါ့ကြက်လေကြောင့်စီဘူးတဲမြင့်နောက်ဘူးကြီးကိုကြက်ကြောလုံးလို့ကြက်ဥပေါင်းလို့ကြက်သွေးလို့ပေါ့တောင်းတော့ဒီလောက်မစုံဘူးပေါ့ဒီကောင်းဒီပါကြီးမပါဘူးပေါ့ကြက်ကြောလုံးလို့ကြက်ဥပေါင်းလို့စီဘူးလို့မပါဘူးဖေကမင်းဟိုမှာဆက်လေမမောင်းနေတော့ဗောဒီမှာပဲညီမတွေနဲ့တူတူနေပြီးတော့ဈေးရောက်ဗောဈေးရောက်အဲဈေးဘာရောက်ကောင်းမလဲသားဖန်ယောက်တိုင်မင်းတိုင်မင်းနဲ့အဒီဒုတ်ထိုးလေးရောက်ကောင်းမလဲဗောသူများတကတယောက်ရောက်နိုင်ရှိရခိုင်ဆိုတာတယောက်ရှိအာသူနည်းတော့ကြည်တာဗောသူလှုပ်တဲ့ပုံစံကိုကြည်ကြည်ပြီးတော့ရောက်ပြတ်သွားဖေဆုံးသွားပြီခင်ဗျအဲကျွန်တော်တယောက်တည်းတူတူညီမတွေမဲအေးရှိသေးတယ်အမေကြံသေးအများဆုံးကတော့လူပြိုကြီးပဲခေါ်တာပဲအဲဆက်တယ်ဗျအဲကမ္မမမရောင်းဘူးပြဟာဒီလိုပဲရောင်းရောင်းနေတော့အာဒီလိုပဲမမရောင်းရင်မဖြစ်ဘူးဆိုပြီးတော့ဒီလိုပဲခေါ်ပါကြည့်ရတော့လာအဲဒီလိုပဲခုနေပေါ့ကိုယ့်လောက်ကိုတော့ကိုတံမိုးထားလာတာပေါ့တဖြည်းဖြည်းနဲ့တော့ငကုံးကတော့ရောင်းလိုက်မရောင်းလိုက်အဲ့လိုလုပ်တယ်ဟုတ်ကဲ့ပိတ်ရကယ်လို့တော့မရှိဘူးပြတိတ်ကလေးတွေနားကျင်တော့တယောက်တည်းကြတော့လည်းတိတ်အဆင်မပြေဘူးလောကန်ရတာအဲ့တော့ကလေးနားကျင်တော့ပေးနားရည်တည်းတည်းလေးတော့နားရတာပေါ့ဟုတ်ဒီပြုတ်တဲ့အရေကိုခံထားတယ်လीခံထားပြီးတော့ဒီရောက်မှနည်းနည်းပြန်ဆက်သူ့ပဲကြတော့လည်းငန်းလည်းချိုးတယ်ပေါ့ရှားခွန်နေဖြစ်လို့စိုင်ခွဲကတော့ဒီကောင်ကလည်းကားရှိမှပဲအဆင်ပြေမှာဗျဒီတနေရလောက်မှလဲတန်းတို့ဘာတို့မှရောက်မှုခေါ်တယ်နေရာပြင်းတယ်ဒီမှာလုံဟိုမှာနဲ့တိတ်အဆင်မပြေသွားလာဟုတ်ကဲ့ကားလေးရှိရင်တော့အဆင်ပြေတယ်အချိန်ကတော့မမှန်ဘူးပြမမှန်ဘူးဆိုတာဒီမှာစီအပြင်မှာဆိုတော့စီပင်လမ်းကြောင်းရှိလို့ရှိရင်ကျွန်တော်တို့ဒီထဲထဲမှာပဲရောင်းနေဟုတ်ကဲ့ပြီးတော့မှစီပင်ပြန်သွားမှအပြင်ကိုပြန်ထွက်တယ်ဟုတ်ဆိုင်ကန်းကတော့ဆော့ရနေရပဲပေါ့ပတ်ဆိုင်မှုကတော့ဒီလိုပါဗျာပတ်ဆိုင်မှုရဲ့လက်ဆုပ်လက်ကန်တော့မပြနိုင်သေးဘူးပေါ့ဟုတ်ကဲ့စားလို့တောက်လို့တော့လောက်ပါတယ်ပြရတော့ကျွန်တော်တို့လူသွားတာပဲကျွန်တော်ပဲသွားတာများတယ်နေသွားတဲ့အချိန်မှာတော့နည်းနည်းခက်ခဲရှိတယ်ပြန်လာရင်တစီပဲအများတန်းငှားနေလည်းမတတ်နိုင်ဘူးတစီကက20လောက်ဖြစ်သွားပြီကျွန်တော်ကဒီရောက်ဆို4000 5000လောက်ပဲရအခုက9000 1000ဖြစ်ဒီပေါ့15နှစ်လောက်တော့ရှိပြီထင်တာပဲအဲစေတနာတော့စားတောင်းလို့လူတွေအဆင်ပြေဖို့အရေးကြီးတာပေါ့တောင်းတောင်းလဲကျွန်တော်အပူဒီပိုင်ကျွေးပစ်လိုက်တာပဲရှိတယ်ဗျအများကြီးပဲအင်းမနေ့ကတော့မှလဲတန်းလာသွားသေးတယ်အော်ဒါဒီပါကြီးလဲဟိုတက္ကသိုလ်ဝင်နေလဲတစ်ခါလိုက်ဘူးတယ်အဲရှေ့ပြည်နန်းလဲတစ်ခါလိုက်ဘူးတယ်ဟုတ်ကဲ့ဟုတ်ကဲ့လာစားကြပါလို့ကျုံတဲ့ခါပေါ့ဣษาလီကဘာကြီးဖျားဝင်းပေါ့ဘာကြီးဖျားဝင်းဘယ်လိုပြောရမလဲဗီဒူခန်းနဲ့ပေါ့ဒါထွက်ပေါက်ကဘာကြီးဖျားထွက်ပေါက်ရှေ့မှာရောင်းပါတယ်အဲအော်ဒါမှာမယ်ဆိုတော့ဆော်ကြီးရပါတယ်ရောင်းလာတော့ပုံမှန်3နာရီလောက်ဆိုတော့ထွက်တယ်